ကောင်းပြီအမြန်လားသုံးသက်ကိုမိုင်မှာရေကြီးပြီးတော့ကားလမ်းများပိတ်ဆို့နေပါလေကြောင်းရတယ်ကျောင်းပါဘုမျာစက်တိုက်ရွာသွန်းနေမှုကြောင့်ရန်ကုန်နေပြီးတော့အမြန်လားသုံးသက်ကိုမိုင်အနီးမှာတော့ရေကြီးပြီးတော့ကားလမ်းတွေပိတ်ဆို့နေမှုများဖြစ်ပေါ်နေကြောင်းသိရှိရပါလေ39မိုင်ဘောနံကြီးရင်ရက်နားစခန်းမှာရှိတဲ့ဒေသခံတို့ကတော့မိုးကမလေးကလည်းရွာတယ်ညကလည်းရွာတယ်အခုလည်းတောက်လျှောက်ရွာနေတာအခုကသုံးသက်ကိုမိုင်အကျော်ကစစ်စေးကိန်းနားမှာရေကကြီးနေတာဆိုင်ငယ်တွေကတွန်းပြီးသွားရတယ်ခီးတယ်တင်ကားကြီးတွေရောအင်စီကားတွေရောထိမ်းပြီးတော့သွားနေရတယ်လို့ပြောပါတယ်ရင်ကဲ့သို့ မိုးမြဇက်တန်ရွာသွန်းနေမှုကြောင့်ရန်ကုန်နေပြီးတော့မြန်လန်းတောက်လျှောက်ပြင်တခြားသောမိုင်တန်တချို့မှာလည်းရေကြီးမှုများဇက်တန်ဖြစ်ပေါ်နေသလိုရန်ကုန်မြို့ရှိလက်ကူးဖောင်ကြီးချို့နေရာများမှာလည်းရေကြီးရေရှမ်းမှုများဖြစ်ပေါ်နေကြောင်းသိရှိရပါတယ်ဒီကနေ့သုံးသက်ကုန်းမိုင်ရေကြီးနေမှုကြောင့်ကားတွေရေရရနေဖြတ်သွားနေရတဲ့ဗီဒီယိုဖိုင်တချို့ကိုပြန်လည်းကူးယူပြီးတော့တင်ဆက်ပေးလိုက်ပါတယ် ရတယ်ဟာဆက်လက်ပြေးစက်စက်ညာသိမ့်မရတော့ဘူးပြတ်တယ်ရောတော့ကြောက်တာအဲ့ဒါပါရှိရပါခဏလေးစောင့်မယ်လောက်ကဖယ်မပုတ်လောက်ရေးကြည့်ရေးထားနော်ရေးကြည့်နေပါလေဘာနဲ့ကြည့်ပါရေးကြည့်နေပါလေ ကျေးဇူးနားထောင်ပေးတဲ့ကြောက်ချင်းစီတိုင်းကိုကျေးဇူးအထူးတင်ရှိပါတယ်။အားလုံးပဲဘေးရန်ကင်းကွာ၍ကိုယ်စိတ်နှစ်ဖျားစမ်းမပျော်ရွှင်ပြီးတော့ချမ်းမြေ့ကြပါစေ။